မညာမကောင်ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။လူမညာချက်ပရိသတ်တွေအတွက်ဒီနေ့မှဆိုလို့ရှိရင်တော့အင်္ဂါနေ့အစီအစဉ်များကိုစတင်တင်ဆက်ပေးတော့မှာပဲဖြစ်ပါရခင်ဗျာ။လူမညာချက်ပရိသတ်တွေအတွက်အနည်းပညာရောင်းကဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာခန္ဓာတွေဒီနေ့မှပေါင်းဝင်လာမယ်ဆိုတော့ကိုတော့ပရိသတ်များကျွန်တော်နဲ့အတူရှိပြီးပို့ပြောကြားလိုပါရခင်ဗျာ။လူမြညာချေပရိသတ်တွေလည်းဒီနေ့မှာတင်ဆက်ပေးသွားမယ်အကြောင်းအရာတွေတဲကမှာဒေသရှင်လိမ်မော်သီးရဲ့ဒိုင်ယာနှလုံးသားအခွင့် promotion ပွဲပြုလုပ်ခဲ့မှုမြင်ကွင်းတွေဓာတ်ပုံညာနာရဲ့ cover photo making တကြံရင်ခုံတံများကိုဒီနေ့မှာမြင်တွေ့ရမှာပဲဖြစ်ပါရခင်ဗျာကဲခုပရိသတ်တွေတော့ဘွယ်ခန္ဓာမြင်ကွင်းလေးတွေကိုမတက်ဆက်သေးခင်မှာဒီနေ့မှာမွေးနေ့ချောက်တဲ့အနုပညာရှင်တူတာမွေးနေ့ဆုမကောင်းလေးရင်တောင်းပေးကြပါရယ်ဒီနေ့မှာမွေးနေ့ချောက်တဲ့အနုပညာရှင်အရဆိုလို့ရှင်တော့ဒေးသန်ရှင်ကျော်သူစိုးဝဲဖြစ်ပါရယ်ခင်ဗျာဒီတော့ကျွန်တော်တို့ရဲ့မမြင်ရတာကြားနေပြီဖြစ်တဲ့ဒေးသန်ရှင်ကျော်သူစိုးနေနဲ့ကျွန်တော်တို့ကြားကျင်နေတဲ့သူ့ရဲ့လက်ဆက်လာတဲ့ဒီဒေးသချင်းတွေကိုပြန်လှည့်ပြီးတော့ဖန်တီးနိုင်ပါစေနောက်ပြီးဒီနေ့မွေးနေ့မှာဒီနောက်နေ့မွေးနေ့တွေအထိအောင်မြင်တဲ့အနုပညာရှင်တယောက်ဖို့ကိုပြန်လဲရယူနိုင်ပါစေလို့ကျွန်တော်တို့ရဲ့အနုပညာမကောင်းရင်အစည်းအဝေးနေပြီးတော့မွေးနေ့ဆုမကောင်းလေးတောင်းမိကြပါရခင်ဗျာ Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you ဒီပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့ပကြီးပြဝဲခန္ဓာတစ်ခုကိုတင်ဆက်ပေးကြပါရစေ။ဒါကတော့ The Precious Heart Collider Show လို့နာမည်ပေးထားတဲ့ပကြီးပြဝဲခန္ဓာပဲဖြစ်ပါတယ်။ဒီတော့ဒီပကြီးပြဝဲမှာဆိုလို့ရှိရင်ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အနုပညာရက်ဆိုင်ရာပကြီးလက်ရာအမျိုးအစားတွေမြင်တွေ့ရမလဲဆိုတာကိုအခုပဲတင်ဆက်ပေးကြပါရစေ။ရှုစားကြည့်ပေးပါဦးခင်ဗျာ။ပကြီးနုပညာလက်ရာတွေကိုမျက်နှာတံမိုးထားတဲ့ပရိသတ်များအတွက် The Precious Heart လို့အမည်ပေးထားတဲ့ပကြီးပြဝဲခန္ဓာတစ်ခုတင်ဆက်ပေးကြပါမယ်။အခုရောက်ရှိနေတာကတော့ The Shangon Gallery ကိုရောက်ရှိနေတာပါ။ The Precious Heart ဆိုတဲ့ပကြီးပြဝဲကိုတော့ collector အနေနဲ့မအီယာ collector အနေနဲ့စုဆောင်းထားတာဖြစ်ပြီးတော့ဒီကဒီပကြီးပြဝဲမှာဆိုရင်တော့ပကြီးကားပေါင်း150ခန့်ကိုပြသထားဖြစ်တယ်လို့သိရပါတယ်။ဒါကြောင့်မလို့ပကြီးအနုပညာလက်ရာတွေကိုမျက်နှာတံမိုးထားတဲ့ပရိသတ်များအတွက်အခုလိုပဲ collector show တစ်ခုကိုပရိသတ်များလေးလာပြီးတော့ကြည့်ရှုနိုင်မှုအတွက်တင်ဆက်ပေးလိုက်ရပါတယ်ရှင်။လေးစုထားတာတော့လွန်ခဲ့တဲ့4 5 6နှစ်ကပေါ့ညီမလေးနောက်တော့အခုဒီမိတ်ဆွေတငယ်ချင်းတွေပကြီးမြန်နိုးသူတွေကိုနည်းနည်းလေးမျှဝေပေးခြင်းတဲ့သဘောနဲ့ပဲပြသဖို့စီစဉ်ဖြစ်တာပါပကြီးက150လောက်ပြပါတယ်တမင်းပကြီးဆရာလည်း100ဝန်းကျင်လောက်ပေါ့ဟုတ်ပကြီးက150မှာအမ40လောက်ပဲအမရောင်းပြထားတာကျန်တာ100ကျော်လောက်ကအမဟိုဒီတိုင်းလေးပဲလေ just for show ပဲပြထားတယ် not for sale ပေါ့not for say just for show ဒီ40ကျော်ကျော်လောက်ကိုတော့အယောင်လေးပြထားပါတယ်ဈေးနှုန်းလေးကတော့200အယောင်ပြတဲ့ခဲထဲမှာတော့200နေပြီးတော့6000လောက်ထိပေါ့ဒေါ်လာ200နေ6000လောက်ကတော့အမြင့်ဆုံးပါပဲကျွန်တော်တို့